အဲ့တော့ဒီနေ့ညပိုင်းမှာကျွန်တော်ပြောမယ့်ခေါင်းစဉ်လေးကကျွန်တော်တို့အကြအဆုံများလာတဲ့အကြမ်းဖက်စစ်ကောင်စီစစ်သားများနဲ့ပေါ့နော်အကြအဆုံများလာတဲ့အကြအဆုံများလာတဲ့အကြအဆုံများလာတဲ့အကြမ်းဖက်စစ်ကောင်စီစစ်သားများနဲ့တည်တည်ချာချာလေးကျွန်တော်တို့စကလုံးလေးတွေကိုတစ်လုံးချင်းစီအနှစ်သာရလေးအပြည့်အဝနဲ့ကျွန်တော်တို့ပြောမယ်နော်အကြအဆုံများလာတော့အကြမ်းဖက်စစ်ကောင်စီစစ်သားများနှင့်အဲ့တော့အကြအဆုံများလာတော့အကြမ်းဖက်စစ်ကောင်စီစစ်သားများနှင့်အဲ့တော့သူတို့ဘက်ကဘယ်လိုကြတယ်ဘယ်လိုမျိုးကြဆုံတယ်ဘယ်လိုဆုံးရှုံးမှုတွေဖြစ်တယ်ဆိုတာကိုကျွန်တော်တို့ကဒါတစ်ပိုင်းကျွန်တော်တို့တည်တည်တတ်တတ်ပြောပေးမယ်အကြအဆုံများလာတော့အကြမ်းဖက်စစ်ကောင်စီစစ်သားများနှင့်နောက်တဲ့တစ်ခုကအင်မတန်ကိုလေးနက်ပါတယ်ကမ္ဘာနိုင်ငံကြီးပိုက်ကွန်တဲ့အုတ်မိနေတော့မအာလာရဲ့စကလုံးတစ်လုံးကအရင်အနှစ်သာရပါတယ်နော်ကမ္ဘာနိုင်ငံကြီးပိုက်ကွန်တဲ့အုတ်မိနေတော့မအာလာရဲ့ကမ္ဘာနိုင်ငံကြီးပိုက်ကွန်တဲ့ကမ္ဘာနိုင်ငံကြီးပိုက်ကွန်တဲ့မှာအုတ်မိနေတဲ့မအာလာရဲ့ချူမိုင်မိုင်နိုင်ငံကြီးပြကွက်များချူမိုင်မိုင်နိုင်ငံကြီးပြကွက်များအဲ့တော့ကျွန်တော်တို့ကသုံးသက်တဲ့အခါမှာအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးသုံးသက်တဲ့အခါမှာပြည်သူကကမ္ဘာအဆင့်ကိုတတ်သွားပြီဖြစ်တဲ့အတွက်ကြောင့်အကြမ်းဖက်စစ်ကောင်စီနဲ့တုံ့တက်တဲ့တုံ့တက်ချက်တွေဟာဆိုလို့ရှိရင်ကမ္ဘာအဆင့်နဲ့ပဲကျွန်တော်တို့တုံ့တက်ပါအဲ့ဒါမှသာလေအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့အခြေအနေမှန်တွေကိုကျွန်တော်တို့ကဟိုအနည်းဆက်ဆုံးတုံ့တက်လို့ရမှာဖြစ်ပါတယ်မဟုတ်ဘူးဆိုလို့ရှိရင်တော့ဒီအကြမ်းဖက်စစ်ကောင်စီတွေရဲ့အချိန်တိုင်းအချိန်တိုင်းဂျင်းထဲတဲ့မှားယွင်းသွားတရင်ထုတ်ပြမှုတွေအောက်မှာကျွန်တော်တို့ပြည်သူလူထုရဲ့အချိန်တွေဟာဒါကုံဆုံးမှဖြစ်ပါတယ်အဲဒါကြောင့်ကျွန်တော်တို့တွေကတဘာဝကြကြနဲ့ကျွန်တော်တို့ပြောမယ်အကြအဆုံများလာတော့အကြမ်းဖက်စစ်ကောင်စီစစ်သားများနဲ့ကမ္ဘာနိုင်ငံကြီးပိုက်ကွန်ထဲမှာအုပ်မိနေတဲ့မအားလာရဲ့ချူမိုင်မိုင်နိုင်ငံကြီးပြကွက်ကမ္ဘာနိုင်ငံကြီးပိုက်ကွန်ထဲမှာအုပ်မိနေတော့ကမ္ဘာနိုင်ငံကြီးပိုက်ကွန်ကမ္ဘာနိုင်ငံကြီးပိုက်ကွန်ထဲမှာအုပ်မိနေတော့စကလုံးလေးကအရန်ကောင်းတယ်နော်ကမ္ဘာနိုင်ငံကြီးပိုက်ကွန်ထဲမှာအုပ်မိနေတော့မအားလာရဲ့အကြမ်းဖက်စစ်ကောင်စီရဲ့တရားမဝင်မင်းအောင်လှန်ရဲ့တရားမဝင်စစ်ကောင်စီများရဲ့ချူမိုင်မိုင်ဆိုတာဘာမှဘာတော့ဟိုချူမိုင်မိုင်ဆိုတာသိရမလားချူမိုင်မိုင်နိုင်ငံကြီးပြကွက်များနိုင်ငံကြီးပြကွက်များနော်နိုင်ငံကြီးပြကွက်များဆိုတော့သူတို့မှလောက်ကွက်မရှိဘူးသူတို့မှအစုတ်ပြတ်တက်နေတာပဲဆိုတော့ပြောချင်တာနော်အဲ့တော့မြေပြင်အနေထားမှာဆိုလို့ရှိရင်အကြမ်းဖက်စစ်ကောင်စီကိုတမြန်မာနိုင်ငံကမြန်မာနိုင်ငံကအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှလုံးဝကိုခွင့်မလွှတ်ပါဘူးခွင့်လွှတ်စရာအကြောင်းလည်းမရှိပါဘူးအဲဒါကြောင့်မြန်မာနိုင်ငံမှာဆိုလို့ရှိရင်တော့အကူကျော်ဦးမင်္ဂလာပါမလေးရှားကူကျော်ဦးမင်္ဂလာပါကျေးဇူးအများကြီးတင်ပါတယ်ဒီအချိန်မှာကူကျော်ဦးတို့အရန်မလေးရှားမှာရှိနေတဲ့ကူကျော်ဦးတို့အရန်ကျေးဇူးတင်ပါတယ်နှွေဦးတော်လည်းစတင်ကလေးကတစ္ဆာရှိစွာနဲ့ကူကျော်ဦးတို့လင်များဟာဆိုလို့ရှိရင်အမြဲတမ်းပါဝင်ပေးခဲ့တယ်အတွက်ကြောင့်အများကြီးကျေးဇူးတင်ပါတယ်ကိုကျော်ဦးတို့လင်မြန်းယောက်မလေးရှားလင်မြန်းယောက်အများကြီးကျေးဇူးတင်ပါတယ်ဒီနေရာနေပေါ်မှာထားလောင်းပြီးတော့မှပြောလိုက်ပါတယ်နော်အဲ့တော့အကြအဆုံများလာတဲ့အကြမ်းဆက်ကောင်စီစစ်သားများနဲ့ဆိုတော့ဘာကြောင့်အကြအဆုံများလာလဲမြေပြင်မှာဘာဖြစ်လို့အကြမ်းဆက်ကောင်စီစစ်သားတွေဘာဖြစ်လို့အကြအဆုံများလာလဲဆိုလို့ချင်းပြည်သူလူထုကလုံးဝကိုနောင်မဆုတ်ပဲနဲ့လုံးဝကိုဒီအကြမ်းဆက်ကောင်စီတို့ကိုပြင်းထုတ်တဲ့ပွဲဖြစ်ပါတယ်အဲ့တော့မြေပြင်အနေထားကိုပဲကြည့်လိုက်ရှုလိုက်အကြမ်းဖက်ကောင်စီတွေဘက်ကနေဗာဒရင်းတွေညာဒရင်းတွေဟိုဒရင်းတွေဒီဒရင်းတွေဗာဒရင်းတွေညာဒရင်းတွေဆိုတာတိတ်ပြီးတော့မှအာရုံမဆိုင်နဲ့မြေပြင်အနေထားဒရင်းကိုတစ်ချက်ကြည့်လိုက်မြေပြင်အနေထားဒရင်းမှာအကြမ်းဖက်ကောင်စီတွေဘိုးဆိုးပဆက်ကြဆုံပြီးတော့မှလမ်းပြန်ထွက်နေအောင်တည်ဆုံနေပါတယ်အဲ့တော့ဟိုဘက်ရက်ွက်ကတော့ဟိုကဲမင်းတို့မှာဘာအထောက်အထားကြီးရှိလဲမင်းတို့ဒီလိုမျိုးမင်းတို့ဒီပြည်သူဒီမိုကရေစီအဖွဲ့တွေဘက်ကမင်းတို့မှာဘာအထောက်အထားတွေရှိလဲမြေပြင်မှာငါတို့အကြမ်းဖက်စစ်ကောင်စီတွေနဲ့ပတ်သက်ပြီးအကြဆုံးတဲ့သတင်းတွေဘာအထောက်အထားတွေရှိလဲကွယ်ဆိုပြီးတော့သူတို့ဘက်ကနေပြီးတော့မှကျွန်တော်တို့ကိုပြောလာမယ်ပြောလာနိုင်စရာစကားတွေရှိပါတယ်အဲ့တော့ပြောလာနိုင်စရာစကားတွေရှိတဲ့အခါကျတော့ကျွန်တော်တို့ဒီကအကြမ်းဖက်စစ်ကောင်စီတွေဒီမြေပြင်အနေထားမှာဘယ်လောက်ထိကြဆုံးနေဘယ်နေရာမှာကြဆုံးနေဘယ်နေရာမှာသူတို့တည်ကြတယ်ဘယ်နေရာမှာခွေးတွေဝက်တွေတည်ပြီးအလောင်းတွေဘယ်လောက်ထိစုပ်ပြတ်တက်လဲဆိုတဲ့ဟာတွေကိုကျွန်တော်တို့တွေကဒါနေရာနဲ့အတိအကျကိုပြောပြဖို့တတော်လိုအပ်ပါလေအဲ့တော့ဟိုဘက်ရက်ွက်ကပုံကိုယ်တွေလဲခမားတို့ရဲ့လူတွေခမားတို့ ਨੇ ပတ်သက်တဲ့ပုံကိုယ်တွေဘေးနေရာတွေမှာဘေးဒေသတွေမှာပတ်ပတ်ဆက်ဆက်ရရဆက်ဆက်တည်ဆုံးကြတယ်ဆိုတဲ့သတင်းလေးကိုနားထောင်သွားပါ
ယနေ့၈ရက်တလပိုင်း2020နှစ်မှာအကြမ်းဖက်စစ်ကောင်စီတွေဘက်ကကြာဆုံးတဲ့လူတွေရှိပါတယ်အဲ့တော့တတ်ထုံဝီယောစကားစခံတိုက်ပွဲမှာမွေငါနှစ်ပွဲထွက်ပါတယ်ပခုတ်ကူမျိုးရှောင်လမ်းမိုင်းခွဲမှုမှာမွေငါနှစ်ပွဲထွက်ပါတယ်အရာတော်မုံရွာလမ်းပိုက်မှာမွေငါ12ပွဲထွက်ပါတယ်နော်နောက်ဇလုံးရဖုတလန်အီထွန်းမွေငါတပွဲထွက်ပါတယ်နောက်ပြမတပိတ်ချင်းတလန်လင်မယာမွေငါနှစ်ပွဲထွက်ပါတယ်နော်ဟုတ်ပြီလားနောက်ပြမအောင်မြေတာဆန်လွတ်တော်ရုံမှာမွေငါ၃ပွဲထွက်ပါတယ်နော်၃ပွဲထွက်ပါတယ်ကဲငါတို့ကတတိနဲ့အတိကြနေပြောပေးတာနော်တတိနဲ့အတိကြနေပြောပေးတာအောင်မြေတာဆန်လွတ်တော်ရုံမှာမွေငါ၃ပွဲတဲ့အဲ့ဒီ၃ပွဲပြီးတဲ့နောက်ပိုင်းမှာခင်ဗျားတို့အကြမ်းမဆစ်ကောင်စီဘက်ကနေပြီးတော့မှခွေးတီဝက်တီဘူးစုပစက်တီလိုက်တဲ့မွေငါ၃ပွဲတရင်ရှိတယ်အဲ့ဒါကတော့ကတဘမောညစ်အီယာတိုက်ပွဲမှာခင်ဗျားတို့အကြမ်းမဆစ်ကောင်စီဘက်ကအယောက်50ကြာဆုံးပါတယ်ခင်ဗျာအယောက်50နော်ကတဘမောမြင့်အီယာတိုက်ပွဲတဲ့ကတဘမောမြင့်အီယာတိုက်ပွဲကတော့အကြီးအကျယ်ဆင်နွှဲကြမှာဖြစ်ပါတယ်နော်ခင်ဗျားတို့အကြမ်းမဆစ်ကောင်စီမြင့်အီယာနဲ့ပတ်သက်ပြီးတော့ခင်ဗျားတို့လှုပ်ရှားလို့မရဘူးအရင်လိုများခင်ဗျားတို့မြင့်အီယာခင်ဗျားတို့လှုပ်ရှားလို့ရမယ်များထင်နေလားခင်ဗျားတို့အကြမ်းမဆစ်ကောင်စီမြင့်အီယာထဲမှာအခုတည်ကြပြီမြင့်အီယာရဲ့ကျင့်စာခင်ဗျားတို့ခံရပြီမြင့်အီယာကိုတံပိုးမထားရောင်းစားတယ်မြင့်အီယာကိုခင်ဗျားတို့ပေါင်နှံကြတယ်မြင့်အီယာရဲ့တံပိုးခင်ဗျားတို့အယောစားတွေလောက်ကြတယ်မြင့်အီယာတရုတ်ကူမျိုးနေနဲ့အယောစားလောက်ခဲတဲ့မတားတွေအခုမြင့်အီယာထဲမှာတည်ကြပြီအဲ့ဒါနဲတော်နေသေးတယ်နဲတော်နေသေးတယ်ဟုတ်ပြီလားမြင့်အီယာရဲ့ကျင်စာခင်ဗျားတို့အကြမ်းမဆစ်ကောင်စီတည်နေပြီမြင့်အီယာထဲမှာခင်ဗျားတို့အကြမ်းမဆစ်ကောင်စီတည်နေပြီเนาะဘာကြောင့်ခင်ဗျားတို့မြင့်အီယာထဲမှာတည်ရတာလဲတလားမြင့်အီယာကိုခင်ဗျားတို့အကြမ်းမဆစ်ကောင်စီတံမှုမထားဘဲနဲ့ပေါင်စားခြင်းပေါင်စားတယ်เนาะခုတော့လှုပ်ရှားခြင်းလှုပ်ရှားတယ်အခုတော့မြစ်အေယာခင်ဗျားတို့အကြမ်းမဆစ်ကောင်စီတို့ကိုတန်ခတ်လိုက်ပါလေမြစ်အေယာခင်ဗျားတို့ဘာလုပ်လိုက်ပြီလဲဆိုလို့ရှိရင်ပြက်ပြက်တတမြစ်အေယာထဲမှာခင်ဗျားတို့အလောင်းတွေပုတ်ပွားနေမြစ်အေယာဒီခင်ဗျားတို့ကိုစားမြို့လိုက်ပြီဘာကြောင့်လဲဆိုလို့ရှိရင်မြစ်အေယာတိုက်ပွဲမှာဒီတိုက်ပွဲဒီတမိုင်းဝင်လိမ့်မယ်နော်မြစ်အေယာတိုက်ပွဲမှာခင်ဗျားတို့အကြမ်းဖက်ဆစ်ကောင်စီတွေဒီမြစ်အေယာကိုတံပိုးမထားဘူးဒီမြင့်အရာဝယ်ခင်ဗျားတို့တရုတ်ကွန်မြူနီစီကိုမပေါန်နှံခြင်းတို့ပေါန်နော်လှုပ်ခြင်းတို့လှုပ်မြင့်အရာနဲ့ပတ်သက်ပြီးတော့မှခင်ဗျားတို့စုပ်ပြတ်တတ်အောင်ခင်ဗျားတို့ဒီလှုပ်ခဲ့တဲ့အတွက်ကြောင့်မြင့်အရာကခင်ဗျားတို့ကိုဝါမြူလိုက်ပါပဲအယောက်50တောင်မှနော်အဲ့တော့မြင့်အရာတဲ့နော်အဲ့တော့မြင့်အရာတိုက်ပွဲမှာမြင့်အရာခင်ဗျားတို့အကြမ်းမဆစ်ကောင်စီအယောက်50ကိုဝါမြူလိုက်ပါကတဘမောမြင့်အရာတိုက်ပွဲမှာအယောက်50ခင်ဗျားတို့အကြမ်းမဆစ်ကောင်စီတွေဒီအသက်မရှိပါဘူးနော်အဲမြစ်အီယာလည်းအဲ့ဒီထဲမှာနှိမ့်မြုပ်လာတဲ့ခင်ဗျားတို့အားလုံးကိုအနှစ်နှစ်ကာလနာကြီးတော့စိတ်တက်နဲ့ဝါမြူလိုက်ပါပြီခင်ဗျာအဲ့တော့မွေးငါအဲ့ဒီမှာအပွေး50လောက်ထွက်ပါလေနော်နောက်1 twin third အိမ်ရာအိမ်မှုပေါ့နော်အဲ့မှာတပွဲထွက်တယ်နောက်ကံပတ်လက်ခွေးချင်းကြိုက်တဲ့အခါမှာခင်ဗျားတို့မွေးငါ၄ပွဲထွက်ပါတယ်နော်အဲ့တော့ဂန်ကောနဲ့ရနေယာကုန်းတိုက်ပွဲမှာခင်ဗျားတို့အကြမ်းမဆစ်ကောင်စီမွေးငါ၂ပွဲထွက်ပါတယ်ရည်စကြိုနဲ့မိုင်တဲတာဝါအဲ့ဒီမှာလဲခင်ဗျားတို့အကြမ်းမဆစ်ကောင်စီဘက်ကမွေးငါတပွဲထွက်ပါတယ်เนาะနောက်ဖလန်းဝေဘူးလာအနီးဇန်6မှာခင်ဗျားတို့မွေးငါတွေအပွဲ9ပွဲလောက်ထွက်ပါတယ်မုံရွာတောင်မတော်တလန်များမှာအဲ့ဒီမှာတော့မွေးငါ4ပွဲထွက်ပါတယ်ဒီမော့ဆုလိုက်ကောယနေ့ဒီမော့ဆုလိုက်ကောမှာခင်ဗျားတို့အကြမ်းမဆစ်ကောင်စီဒီမွေးငါအပွဲ30ထွက်ပါတယ်အဲ့တော့ဒီမော့ဆုမှာအပွဲ30ကင်းရင်နီမှာအခုရက်ကူးမှာတိုက်ပွဲတွေဖြစ်တယ်ကင်းရင်နီမှာလည်းခင်ဗျားတို့အကြမ်းမဆစ်ကောင်စီတွေမွေငါ30လောက်ထွက်ပါတယ်နော်တိုက်ကြီးတနန်ဇင်မင်းဝေမွေငါတပွဲထွက်ပါတယ်အဲ့တော့ဒီနေ့အကြမ်းမဆစ်ကောင်စီတွေအားလုံးမြန်မာပြည်မှာတေဆုံးမှုစင်ရင်မွေငါအပွဲအပေါင်းအများကြီးရတော့ဘယ်လောက်လဲဆိုလို့ရှိရင်အပွဲ50ဖြစ်ပါတယ်နော်အပွဲ50ဖြစ်ပါတယ်အဲ့တော့မြင့်အီယာလည်းဝါမြူတလို့နာမြင့်အီယာကလည်းဝါမြူတလို့ဒီမော့ဆိုလိုက်ကောကလည်းမညာမတပြင်းလိုက်တဲ့အခါမှာပွဲ30ထွက်တဲ့အပြင်ကဏီမှာယခုရက်ပိုင်းမှာတိုက်ပွဲမှာလည်းခင်ဗျားတို့အကြမ်းမဆစ်ကောင်တွေဒီလိုက်ပွဲ30လောက်ထွက်သွားတယ်ဆိုတာကိုတွေ့ရပါတယ်အဲ့တော့ခင်ဗျားတို့အကြမ်းမဆစ်ကောင်စီကပြည်နယ်နဲ့တိုင်းဆက်လေးခုမှာကျင်းစာတင်နေပါပြီပြည်နယ်နဲ့တိုင်းဆက်လေးခုလုံးကိုတံမိုးမထားဘူးပေါင်နှံရောင်းစားလှုပ်ခြင်းနဲ့တံမိုးမထားတဲ့သူတွေအားလုံးကအခုပြည်နယ်နဲ့တိုင်းဆက်လေးခုမှာကျင်းစာတွေတင်ကုန်ပါပြီပြည်နယ်နဲ့တိုင်းဆက်လေးခုကိုစောင့်ရှောက်တဲ့နှက်ကောင်းနှက်မြတ်တွေကခမရုပ်ကိုအသေးဆုံးနဲ့တေးစီနေပြီ
ပြည်နယ်နဲ့တိုင်းဆက်လေကူကိုစောင့်ရှောက်နေတဲ့နတ်ကောင်းနတ်မြတ်တွေပေါ့နတ်ကောင်းနတ်မြတ်တွေဗုဒ္ဓဘာသာစကားနဲ့ပြောမယ်ဆိုလို့ရှိရင်နတ်ကောင်းနတ်မြတ်တွေပြည်နယ်နဲ့တိုင်းဆက်လေကူကိုကြီးစုစောင့်ရှောက်နေတဲ့နတ်ကောင်းနတ်မြတ်တွေနတ်မင်းကြီးတွေကခင်ဗျားတို့အကြံပေးစစ်ကောင်စီတွေအားလုံးကိုကောင်းကောင်းတန်ခတ်နေပြီကောင်းကောင်းတန်ခတ်နေပြီဟုတ်ပြီလားအဲ့ဒါကိုပဲပြောချင်ပါတယ်ကောင်းကောင်းတန်ခတ်နေပြီကောင်းကောင်းကိုစော်နေပြီအဲ့တော့ပြည်နယ်နဲ့တိုင်းဆက်လေကူမှာခင်ဗျားတို့အကြံပေးစစ်ကောင်စီတွေအများကြီးကြဆုံးပါလိမ့်မယ်ဘာသာကြောင့်လဲဆိုပြည်နယ်နဲ့တိုင်းဆက်လေကူမှာမြူးဆောင်နယ်တွေရှိမယ်ရွာဆောင်နယ်တွေရှိမယ်နော်နတ်ကောင်းနတ်မြတ်တွေရှိမယ်အဲ့ဒီနတ်ကောင်းနတ်မြတ်တွေကိုရန်ကိုကစင်ကူပြီးတော့မှတိုက်ပြီးတယ်လို့သုံးသက်လို့ရနေပြီနော်ခင်ဗျားတို့အကြံပေးစစ်ကောင်စီကိုဘယ်ဖျားမှမကဲပါဘူး။ဘယ်ဖျားမှလည်းခင်ဗျားတို့ကိုမတနာပါဘူး။နော်ဟုတ်ပြီလား။အဲ့တော့ဒီနေ့ live မှာအကြအဆုံးများလာတဲ့ခင်ဗျားတို့အကြံပေးစစ်ကောင်စီနော်ခင်ဗျားတို့အကြံပေးစစ်ကောင်စီနဲ့ပတ်သက်တဲ့မြေပြင်အနေအထားသတင်းတွေကိုပြောလိုက်ပါတယ်။အဲ့တော့ခုရက်ပိုင်းမှာအကြအဆုံးမှုများလာမများဘူးလားဆိုတော့ကျွန်တော်ပြောတာအမှန်တရားကိုချပြောပြတာခင်ဗျားတို့အကြံပေးစစ်ကောင်စီဘက်ကနော်မင်းတို့စစ်ကောင်စီဘက်ကစိတ်မဆိုးနဲ့မင်းတို့အကြဆုံးများနေတယ်။ဘာကြောင့်မင်းတို့အကြဆုံးများရတာလဲဆိုလို့ရှင်မင်းအွန်လိုင်းမိုက်ယူရဲဆန်လို့မင်းအွန်လိုင်းတီးမင်းအွန်လိုင်းတီးမိုက်ယူရဲဆန်နေလို့အဲ့တော့မင်းတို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 ့အုပ်စုတွေအားလုံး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 တီးတရားမဝင်ဘူးတရားမဝင်ဘူးတရားမဝင်ဘူးပြည်내နဲ့တိုင်းဆက်လေးကူလုံးကိုတန်ဖို့မှထားတတ်တဲ့ကောင်းနေမင်းတို့ကိုပြည်내နဲ့တိုင်းဆက်လေးကူမှာရှိနေတဲ့နတ်ကောင်းနတ်မြတ်တွေကကောင်းကောင်းဆော့ပရိုတီးနေပြီပြည်내နဲ့တိုင်းဆက်လေးကူမှာရှိနေတဲ့ပြည်သူ့ကာကွယ်တပ်ဖွဲ့တွေကလည်းဘယ်ကနေဘလို့အားအင်းနေဘလို့ဘလို့တူးလာလဲတော့မသိဘူးတိုက်တဲ့တိုက်ပွဲတိုင်းမှာခင်ဗျားတို့အကြမ်းစစ်ကောင်စီဘက်ကအကြဆုံးပုံများလာတယ်နော်ဟုတ်ပြီလားကဲဒီချိန်မှာဆိုလို့ရှိရင်တော့ခင်ဗျားတို့အကြမ်းစစ်ကောင်စီတွေမွေးငါပဲထွက်ဖို့ရှိပါတယ်နော်အဲ့ဒါတကူအဲ့တော့အကြအဆုံးများလာတဲ့ခင်ဗျားတို့အကြံပတ်စစ်ကောင်စီရဲ့အကြောင်းပြောလိုက်ပြီအဲ့တော့နောက်တဲ့တကူကပါလဲဆိုလို့ရှိရင်ဒီနေ့ပြောမယ့်ဟာကပါလဲဆိုလို့ရှိရင်ဒီနေ့ပြောမယ့်ခေါင်းစဉ်နောက်တဲ့တကူရှိသေးတယ်နော်အဲ့ဒါလေးကအင်မတန်စိတ်ဝင်စားဖို့ကောင်းပါတယ်အဲ့တော့မြန်မာနိုင်ငံကြီးမှာဆိုလို့ရှိရင်အကြံပတ်စစ်ကောင်စီကမွေးငါတွေပူစုပစက်ထွက်နော်ကမ္ဘာနိုင်ငံကြီးနဲ့ကျွန်တော်တို့အကြမ်းစစ်ကောင်စီအကိုကျွန်တော်တို့တုံ့တက်မယ်အဲ့တော့ကျွန်တော်တို့ကပြောတဲ့အခါမှာအကြမ်းစစ်ကောင်စီကိုဒေါက်ထောက်ကြည့်ဖို့ဆိုတဲ့ဟာကိုကျွန်တော်တို့ကပြောထားတာကျန်တဲ့အစင်အတန်းတွေကိုတိတ်မပြောချင်ဘူးဒေါက်ထောက်ကြည့်ရမှာပါလေအကြမ်းစစ်ကောင်စီနဲ့ပတ်သက်တဲ့ဟာကိုဒေါက်ထောက်ကြည့်ရမှာနော်အဲ့တော့ကမ္ဘာနိုင်ငံကြီးနဲ့ပတ်သက်ပြီးကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်ကမ္ဘာနိုင်ငံကြီးပိုက်ကွန်ထဲမှာအကြမ်းစစ်ကောင်စီမအားလားဟာအုတ်မိနေပြီအကြမ်းစစ်ကောင်စီနဲ့ပတ်သက်တဲ့အုပ်စုတွေမြန်မာနိုင်ငံမှာပုံကန်နေတဲ့အုပ်စုတွေဒီဘာမှလုပ်လို့မရဘာမှလုပ်လို့မရဘာမှလုပ်လို့မရသူတို့အခုဘလို့မှလုပ်လို့မရဘာကြောင့်ဘာမှလုပ်လို့မရလဲဆိုတဲ့အခါကျတော့သူတို့ဒီကမ္ဘာနိုင်ငံကြီးပိုက်ကွန်ထဲမှာအုံမိနေတဲ့အတွက်ကြောင့်ဖြစ်တယ်မြန်မာနိုင်ငံကြီးကိုကမ္ဘာနိုင်ငံကြီးအတွင်ကိုပြောင်းသွားပြီဖြစ်တဲ့အတွက်ကြောင့်ကမ္ဘာနိုင်ငံကြီးမှာရှိနေတဲ့လူတွေအားလုံးကလည်းဒါနိုင်ငံကြီးတမန်တွေတော်တော်များများလည်းမြန်မာနိုင်ငံကြီးနဲ့ပတ်သက်ပြီးတော့မှဝင်လာတဲ့အခါကျတော့အကြမ်းစစ်ကောင်စီကဘလို့မှယုံကန့်လို့မရဟွန်စင်လဲကင်နိုင်လားဆိုဟွန်စင်လဲမကင်နိုင်ဟွန်စင်ကလည်းလာတယ်ဆိုတာလည်းဟိုလေဖန်တန်းစီလေးလာလို့သွားတာနော်လေဖန်တန်းစီလေးလာလို့သွားအယောင်လာပြတာဒါတော့ပါပဲနော်ကျန်တဲ့ကိစ္စတွေအားလုံးကမြန်မာနိုင်ငံကပြည်သူအုပ်ချုပ်ရေးလက်အောက်မှာရှိနေတာအဲ့တော့ပြည်သူများတွေ့ဝေသွားမလားပေါ့ပြည်သူကမတွေ့ဝေသွားပါဘူးဘာကြောင့်လဲဆိုမင်းအွန်လိုင်းကိုပို့ပြီးပြင်းဖို့ပဲရှိတယ်အပီတို့ဒေါသစိတ်ထွက်အောင်လုပ်လေပြည်သူကမင်းတို့အကြမ်းစစ်ကောင်စီကိုပို့ပြီးပြင်းလွန်လေပဲအဲ့တော့ပြည်သူရန်စားခဲ့တာမင်းတို့အကြမ်းစစ်ကောင်စီပဲဟုတ်ပြီလားအဲ့တော့မြန်မာနိုင်ငံကြီးကမြန်မာပြည်သူလူထုတွေနဲ့ပဲအဆုံးတက်မှာအဲ့တော့ကမ္ဘာနိုင်ငံကြီးတွေမှာလည်းမင်းတို့အကြမ်းစစ်ကောင်စီကအုပ်မိနေပြီဘာကြောင့်လဲဆိုတော့လုံလဝရိယရှိတဲ့ပြည်သူလူထုကမြန်မာနိုင်ငံနဲ့ပတ်သက်ပြီးကမ္ဘာနိုင်ငံကြီးအုပ်ချုပ်တဲ့အသွင်ဘက်ကိုပြောင်းလိုက်ပြီပြည်သူလူထုမှာ2000ရှိမရှိဘူးပြည်သူလူထုမှာအပြည်ပြည်ဆိုင်ရာဥပဒေပဲရှိတယ်ပြည်သူလူထုမှာ universal justice ပဲရှိတယ်ဟုတ်ပြီလားအဲ့ဒီသဘောတဘာဝကိုခင်ဗျားတို့နားလည်ဖို့အတွက်တော့လိုအပ်တယ်ခင်ဗျားတို့အကြမ်းစစ်ကောင်စီပုံကိုယ်ခင်ဗျားတို့အကြမ်းစစ်ကောင်စီပုံကိုယ် international law ကိုဥပဒေဆိုတာနားလည်လား international law ဥပဒေအပြည်ပြည်ဆိုင်ရာဥပဒေဆိုတာနားလည်လားနောက်ခင်ဗျားတို့အကြမ်းစစ်ကောင်စီအုပ်စုတွေဒီ
အပြည်ပြည်ဆိုင်ရာတရားစီရင်ရေးကိုနားလည်လားအဲ့အရာတွေကိုနားမလည်ဘူးဆိုလို့ရှိရင်တော့ခင်ဗျားတို့ယူထားတဲ့ကာချုပ်တွေခင်ဗျားတို့ယူထားတဲ့ဗိုလ်ချုပ်ရာထူးတွေကအလကားပဲခင်ဗျားတို့အဲ့လိုမျိုးအပြည်ပြည်ဆိုင်ရာဥပဒေတွေကိုနားမလည်ဘူးဆိုလို့ရှိရင်ခင်ဗျားတို့တွေဒီမျက်ကန်းနေခင်ဗျားတို့ဒီလောဘမျက်ကန်းနေခင်ဗျားတို့ဒီအကြမ်းဖက်သမားအစစ်စစ်တွေနိုင်ငံရေးပဲလို့လို့စီဝါရေးပဲလို့လို့လူမှုရေးပဲလို့လို့ပညာရေးပဲလို့လို့အပြည်ပြည်ဆိုင်ရာဥပဒေကိုခင်ဗျားတို့တွေဒီတိကိုတိရမယ်အပြည်ပြည်ဆိုင်ရာဥပဒေကိုလေးကိုလေးလာလိုက်စားရမယ်ဘုခင်ဗျားတို့အကြမ်းစစ်ကောင်စီအုပ်စုကအပြည်ပြည်ဆိုင်ရာဥပဒေကိုလုံးဝချိုးဖောက်ထားတယ်ချိုးဖောက်ထားတဲ့အတွက်ကြောင့်ခင်ဗျားတို့အကြမ်းစစ်ကောင်စီအုပ်စုကကမ္ဘာရန်သူပဲကမ္ဘာရန်သူကမ္ဘာရန်သူပဲဘလို့မှဟိုတော့လာပြီးတော့ခင်ဗျားတို့တွေအားလုံးကဘာမှဟိုအကြောင်းပြချက်လာမပြနဲ့ခင်ဗျားတို့အကြမ်းစစ်ကောင်စီကကမ္ဘာရန်သူဖြစ်နေကမ္ဘာရန်သူဖြစ်အောင်လဲခင်ဗျားတို့ဘာသာခင်ဗျားတို့ပုံသွင်းနေတာခင်ဗျားတို့ဘာသာရွေးချယ်ခဲ့အကြမ်းမစစ်ကောင်စီဆိုရဘွားကိုဘသူမှမလုပ်ဘူးခင်ဗျားတို့ဘာသာခင်ဗျားတို့ရွေးချယ်ပြီးခင်ဗျားတို့လုပ်တာခင်ဗျားတို့အကြမ်းမစစ်ကောင်စီအဖွဲ့တွေကနိုင်မလားဆိုလုပ်တာနောက်ဆုံးကြတော့ကမ္ဘာနိုင်ငံရေးပိုက်ကွန်ထဲမှာခင်ဗျားတို့တွေအုပ်မိသွားပြီအဲ့တော့ခင်ဗျားတို့ကြိုက်တဲ့လောက်မြန်မာနိုင်ငံမှာရုံပါပါကြိုက်တဲ့လောက်ခင်ဗျားတို့ဒီအကြမ်းဖက်ပါခင်ဗျားတို့တွေဒီကမ္ဘာနိုင်ငံရေးကမ္ဘာနိုင်ငံရေးပိုက်ကွန်ထဲမှာအုပ်မိနေပြီအပြည်ပြည်ဆိုင်ရာဥပဒေထဲမှာခင်ဗျားတို့အကြမ်းစစ်ကောင်စီအပေါင်းပါတဲ့အားလုံးကအုပ်မိနေပြီ။အဲခင်ဗျားတို့အကြမ်းမစစ်ကောင်စီတွေဒီတပြေးပြေးနဲ့မိုက်ရဲဆန့်လီခင်ဗျားတို့တွေပို့ပြီးတော့မှအထိနာမယ်။ဆက်ပြီးခင်ဗျားတို့အကြမ်းမစစ်ကောင်စီတွေဒီမိုက်ရဲဆက်ဆံပါခင်ဗျားတို့ဆက်ပြီးအထိနာမယ်။ခင်ဗျားတို့ရဲ့အကြမ်းမစစ်ကောင်စီရဲ့ဘီနာမှာခင်ဗျားတို့ကိုစစ်ကောင်စီကိုဟိုဘီနာမှာဟိုတတ်မိုးရှိတဲ့လူတွေမရှိတော့စစ်ကောင်စီရဲ့ဘီနာမှာစစ်ကောင်စီကိုမြောက်ပင့်ထိုးကော်ပြီးပြန်တက်မဲ့လူတွေပဲရှိတယ်။အခုချိန်မှာဆိုလို့ရှိရင်အကြမ်းဖက်စစ်ကောင်စီပြန်တက်မဲ့ပုံကိုယ်တွေပဲဖြစ်နေတယ်။အဲ့တော့ခင်ဗျားတို့ဘက်ကအကြမ်းဖက်စစ်ကောင်စီအတွက်မဟုတ်မမှန်တာတွေကိုခင်ဗျားတို့ကအများကြီးလော်လေမဟုတ်မမှန်တာတွေအများကြီးအကြမ်းဖက်စစ်ကောင်စီအတွက်ကိုများများပြောလေခင်ဗျားတို့အကြမ်းဖက်စစ်ကောင်စီကိုခင်ဗျားတို့ပြန်တက်တယ်ပဲဖြစ်နေတယ်။ဟုတ်ပြီလား။အဲ့တော့နိုင်ငံရေးရဲ့ပြောက်ွက်တွေကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်ပြည်တွင်းနိုင်ငံကြီးမှာလည်းခင်ဗျားတို့အကြမ်းဖက်စစ်ကောင်စီကချူမိုင်မိုင်ချူမိုင်မိုင်တည်ရနော်ချူမိုင်မိုင်ဟုတ်ပြီလားပြည်တွင်းနိုင်ငံကြီးမာဆိုလို့ရှိရင်လည်းခင်ဗျားတို့အကြမ်းဖက်စစ်ကောင်စီရဲ့နိုင်ငံရေးရချိုးမိုင်မိုင်เนาะပြီးတော့အာဆီယံအဆင့်မှာဆိုလို့ရှိရင်လည်းခင်ဗျားတို့အကြမ်းဖက်စစ်ကောင်စီရဲ့အုပ်ချုပ်ရေးဆိုလို့ရှိရင်ချိုးမိုင်မိုင်နောက်ပြီးတော့မှတက်တွင်းထဲမှာခင်ဗျားတို့ရဲ့အကြမ်းဖက်စစ်ကောင်စီရဲ့အုပ်ချုပ်ရေးကိုပြန်ကြည့်မယ်ဆိုလို့ရှိရင်လည်းချိုးမိုင်မိုင်ပဲเนาะအဲ့တော့ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီကဘလို့မှဘလို့မှလူတော်မတူပါဘူးကိုယ်အဆင့်ကိုတည်ပါဟုတ်ပြီလားကမ္ဘာတန်တမန်ရေးရမှာလေခင်ဗျားတို့အကြမ်းဖက်စစ်ကောင်စီကိုလက်မခံပါဘူး။ကဲဒီအချိန်မှာကျွန်တော်ကဒီအကြောင်းပြောရဲဆိုလို့ရှိရင်မတော်မတရားဖြစ်သွားမှာဆိုလို့ကျွန်တော်တို့အချက်လက်တခုကိုထုတ်ပြီးတော့မှကျွန်တော်တို့ပြောလိုက်အောင်။နော်။အဲ့တော့ဘာဖြစ်ဆိုတော့ဒီ live ကိုခင်ဗျားတို့အကြမ်းမစစ်ကောင်စီဘက်ကလူတွေလည်းကြည်နေတဲ့အတွက်ကြောင့်ကျွန်တော်တို့ကလည်းအချက်လက်လေးတွေနဲ့ချပြမယ်။အဲ့တော့ကမ္ဘာနိုင်ငံရေးမှာဘယ်အဖွဲ့အစည်းကိုအတိမတ်ပြုထားတယ်လဲ။ကမ္ဘာနိုင်ငံရေးမှာဘယ်အဖွဲ့အစည်းကအပြည်ပြည်ဆိုင်ရာစံချိန်စံညွှန်းနဲ့ကိုင်ညီနေတယ်လဲဆိုတော့ကျွန်တော်တို့စလိုက်ကြ။ကဲတတိရှင်လိုက်ခဲ့။ကမ္ဘာနိုင်ငံကြီးနဲ့ပဲစကားပြောမယ်။ကမ္ဘာတားရဲ့တရားစီရင်နဲ့ပဲစကားပြောမယ်။တတိရှင်လိုက်ခဲ့။ဝလုံးကောင်းနဲ့မှလာမတာပြနဲ့။အဲ့ဒီဝလုံးကောင်းနဲ့ရတော့မှမထွက်ရဲလို့ဟွန်စင်ကလာခဲ့ရတာဗျာ။ဟွန်စင်လာခဲ့တော့မှအဲ့ဒီဝလုံးကောင်းရဲ့မထွက်ရဲတဲ့မင်းအောင်လိုင်းနဲ့ဘတ်တော်သားများခင်ဗျားတို့အတန်တိတ်မထွက်နဲ့။ဟုတ်ပြီလား။ဟွန်စင်လာတော့မှခင်ဗျားတို့အကြမ်းဖက်စစ်ကောင်စီတကယ်ဆိုမင်းအောင်လိုင်းပိတ်မိနေတာ။မင်းအောင်လိုင်းဘာမှလုပ်လို့မရ။ဘလို့မှလုပ်လို့မရ။အဲ့တော့သူတို့အာနာရှင်အချင်းချင်းလာပြီးတော့မှဇွဲထုဘာညာကွိကွသူတို့လောက်တာလောက်တာလဲရလာဆိုတော့လည်းမရပါဘူးဟိုဟိုလာဇွဲထုတဲ့ကောင်တွေပဲဂျောကံပြီးဆောက်ရက်ကွဲသွားတာပဲရှိတယ်ကမ္ဘာအစင်ဟွန်စင်ကကမ္ဘာအစင်ဆောက်ရက်ကွဲသွားတာဒါပဲအကျိုးတင်တယ်မြန်မာနိုင်ငံခီးစဉ်ကိစ္စနဲ့ပတ်သက်ပြီးတော့မှသုံးသပ်ကြည့်လိုက်ဟွန်စင်ဒီကမ္ဘာအစင်ဆောက်ရက်ကွဲပြီးပြန်သွားတာပဲအဖက်တင်တယ်ဟုတ်တယ်လေဟွန်စင်ကိုသွားမေးကြည့်လိုက်မြန်မာနိုင်ငံခီးစဉ်နဲ့ပတ်သက်ပြီးဘာအကျိုးမြတ်တွေရခဲ့လဲအေးငါကမ္ဘာအစင်ကဆောက်ရက်ကွဲခံလိုက်ရတယ်ဒီမရောက်လာကြဒါပဲရှိတယ်ဒါပဲရှိတယ်နော်ကျန်တာဘာမှမရှိဘူးအလုပ်လုပ်လို့လည်းမရဘူးအလုပ်လာလို့ကြည့်ပါလားအကုန်လုံးကဖြည့်ဆည်းခံမှာပဲလေမြမပြည်သူပြည်သားလုံးဝခွင့်မပြုဘူးဒီအချိန်မှာပြည်သူတရားစင်တဲ့ခေပြည်သူအုပ်ချုပ်တဲ့ခေပြည်သူမကြိုက်ရင်ပြည်သူကပြင်းတဲ့ခေဖြစ်နေပြီဟုတ်ပြီလားအဲ့တော့ခင်ဗျားတို့အကြမ်းမစစ်ကောင်စီဘက်ကလူတွေလည်းဒီ live ကိုကြည့်နေမှာပဲပြီးလို့ရှိရင်ခင်ဗျားတို့အကြမ်းမစစ်ကောင်စီတွေဘက်ကလူတွေလည်းနားထောင်လိုက်ပါကမ္ဘာနိုင်ငံအဖွဲ့အစည်းတွေအားလုံးကမ္ဘာတန်တမန်တွေကဘယ်အဖွဲ့အစည်းကိုတာလဲအတိမတ်ပြုထားတယ်လဲဆိုတဲ့ဟာကိုပြောပြပါမယ်။
မြန်မာပြည်သူတွေရဲ့ဒီမိုကရေစီဆန္ဒကိုတရားဝင်ကိုစားပြုသူဟာဆိုလို့ရှိရင်တော့ CRPH နဲ့ NUG တာဖြစ်ပါတယ်။၎င်းတို့ကိုကူညီထောက်ခံမယ်လို့ဥရောပပါလီမန်ကဆုံးဖြတ်ခဲ့ပြီးသွားပြီဖြစ်ပါတယ်။အဲ့ဒီအကြောင်းအဲ့ဒီစာသားလေးကိုခင်ဗျားတို့အကြမ်းဖက်စစ်ကောင်စီတွေဘက်ကနားလည်အောင်ကျွန်တော်ပြန်ပြောပေးမယ်။မြန်မာပြည်သူတွေရဲ့ဒီမိုကရေစီဆန္ဒကိုတရားဝင်ကိုစားပြုသူများသည်CRPH နဲ့အညူကြီးတာဖြစ်ပြီး၎င်းတို့ကိုကူညီထောက်ခံမည်ဟုဥရောပပါလီမန်ကဆုံးဖြတ်ခဲ့ပြီးဖြစ်တယ်။ကဲချူမိုင်မိုင်ကနေလည်းခင်ဗျားတို့အကြမ်းဖက်စစ်ကောင်စီတွေကဲတတ်တိရှင်ကမ္ဘာအဆင့်လိုက်ခဲ့ပါလို့စင်ခေါ်ပါတယ်။ဗာလဲတတ်တိရှင်ကမ္ဘာအဆင့်လိုက်ခဲ့။နော်။အဲ့တော့ CRPH နဲ့အညူကြီးတာလေဖြစ်တယ်။မြမအကြီးနဲ့ပတ်သက်လို့စစ်မှန်တဲ့နိုင်ငံရေးဆွေးနွေးပွဲတွေကျင်းပမယ်ဆိုလို့ရှိရင်တော့မြန်မာနိုင်ငံကြီးနဲ့ပတ်သက်ပြီးစစ်မှန်တဲ့နိုင်ငံရေးဆွေးနွေးပွဲတွေကိုလုပ်မယ်ဆိုလို့ရှိရင်တော့ NUG နဲ့ CRPH ကိုသာဖိတ်ကြားရမည်လို့လည်းအာဆီယံကိုတောင်းဆိုခဲ့ထားပြီးဖြစ်တယ်။ကဲခင်ဗျားတို့အကြမ်းဖက်ဆက်ကောက်တဲ့ကဲဟွန်ဆန်လာတယ်ဆိုတာကမင်းအွန်လိုင်းကိုအတိမတ်ပြုဖို့မဟုတ်ဘူး။မင်းအွန်လိုင်းနဲ့နောက်ွယ်မှာဖြည့်ရှင်းရတဲ့ကိစ္စတွေရှိတယ်။ဟွန်ဆန်နဲ့သူတို့ဘာစီးပွားရေးတွေလုပ်တာလဲ။ဟွန်ဆန်နဲ့ဘာကိစ္စတွေလုပ်တာလဲ။အဲ့ဒီကိစ္စတွေကအခုမြန်မာနိုင်ငံမှာစုပ်ပြတ်တက်နေ။အဲ့ဒီကိစ္စတွေသူတို့တိုးတိတ်တိတ်နဲ့နိုင်ငံကြီးအကြောင်းပြပြီးအဲ့ဒီကိစ္စတွေနောက်ကွယ်မှာလာရှင်းသွားတာ။အဲ့ဒါကြားတယ်နော်။ပြီးလို့ရှင်ဆရာဆရာခင်ဗျားတို့မြန်မာနိုင်ငံမှာယင်းနှိမ့်နှံထားတာတွေကိုစိတ်မပူပါနဲ့ကျွန်တော်တို့ပြည်သူလူထုကိုကျွန်တော်တို့အခုမလုပ်ထားလဲဆိုလို့ရှင်စင်ကတ်တကက်ကို2000နဲ့ကောက်ထားတယ်။ခင်ဗျားတို့ဆုံးရှုံးမအောင်မကြောက်နဲ့။ပြည်သူလူထုလဲပြီးညစ်ပြီးကျွန်တော်တို့ပတ်စံပြန်တောင်းပေးမယ်။ဟဲ့လေ။ဟဲ့လေ။ခင်ဗျားတို့ရဲ့အကြံလေးတွေတိတ်လာနော်ဘာမှမပူနဲ့ဘာမှမပူနဲ့ဟွန်စင်အခုခင်ဗျားတို့နဲ့ကျွန်တော်တို့စီးပွားရေးလှုပ်ထားတဲ့ဆုံးရှုံးထားတဲ့ဟာတွေကိုဘာမှမလုပ်ဘဲနဲ့ကျွန်တော်တို့ပြည်သူလူထုကိုလဲပေးညှစ်ပြီးတော့မှဘန်ကိုကျွန်တော်တို့စီးထားတယ်ကျွန်တော်တို့အခုဖုန်းဖီတွေကိုဒက်တာတွေကိုစီးတက်ထားတယ်အလဲအလဲအလဲခင်ဗျားတို့ရဲ့အကွက်တွေတည်တယ်နော်ခင်ဗျားတို့ရဲ့အကျင့်စရိုက်တွေတည်တယ်နော်โอเคโอเคตับปุ้มเลยเลยมาเปียแกหุ่นซินลาตัวได้ยีโยเจ็ดเนี่ยหุ่นซินผิดหุ่นซินผิดမြန်မာနိုင်ငံမှာအခုဖြစ်ပြနေတဲ့ကိစ္စတွေအားလုံးဘာလဲဘာတွေလုပ်သွားတာလဲအာဆီယံမှာနေရာပေးဖို့ဆိုတာခင်ဗျားတို့တန်ကောင်းခင်နေကြတာနောက်ကွယ်မှာခင်ဗျားတို့စည်ရင်းကြိတ်ရှင်းနေကြတာနောက်ကွယ်မှာခင်ဗျားတို့ရဲ့စီးဝါးရေးကိစ္စတွေခင်ဗျားတို့ကြိတ်ရှင်းနေကြတာနောက်ကွယ်မှာခင်ဗျားတို့ပူပေါင်းပြီးလှုပ်ဆောင်ထားတဲ့ကိစ္စတွေမအောင်မြင်မှုတွေကိုဒီအကြံပတ်အာဏာသိမ်းတဲ့ခါမှာမအောင်မြင်မှုစုပ်ပြတ်သွားတဲ့ကိစ္စတွေကိုဘယ်လိုနီလန်းနေလဲဘယ်လိုမျိုးပြန်ဖြည့်ဆည်းမလဲဆိုတာမပူနဲ့မပူနဲ့ကျွန်တော်တို့ပူပေါင်းပြီးတော့မှမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကိုလေဝေးညှစ်ကြမယ်လေဝေးညှစ်ကြမယ်လေမျိုးတက်နေကြမယ်ဆိုပြီးတော့မှခင်ဗျားတို့ကြံစည်ကြတာပြီးတော့မှသတင်းမီဒီယာတွေကနေပြီးတော့မှအာဆီယံမှာအတိမတ်ပြုပါတယ်အာဆီယံမှာဘာဖြစ်တယ်냐ပြီးတော့ဟိုစင်မှာရှောက်အောင်မင်းနေတယ်နှစ်ပေါင်း80ကျော်ပြီလန်တလန်တော့မှဖြောက်အောင်မဖောက်တတ်တဲ့အကြမ်းဆစ်ကောင်စီတွေလန်တလန်ဟိုဟိုဟာတွေပြောမနေဘူးတမျိုးလုံးကိုပတ်ရှောင်တဲ့လန်အဆင့်ကိုထည့်မပြောသေးဘူးလန်တလီတလန်တော့မှဖြောက်အောင်မဖောက်တတ်တဲ့ကောင်လေး sorry ရယ်โอเคအဲ့တော့အစိုးရဆုံးဖြတ်ချက်နဲ့တောင်းဆိုချက်ကိုအာဆီယံအလှည့်ကြောင်ဥက္ကဋ္ဌမြန်မာနိုင်ငံကိုရောက်နေချိန်မှာထက်လောင်းအတီးပြီးပြောဆိုလိုပါတယ်တဲ့ကဲအာဆီယံဆိုင်ရာဥရောပပါလီမန်အမတ်များဥက္ကဋ္ဌကနေပြောလိုက်တာဒီစကားအဲ့တော့မင်းအောင်လိုင်းဘာဖြစ်သွားလဲဟွန်စင်တို့ဘာဖြစ်သွားလဲသူတို့လာတာဒီအာဆီယံကိစ္စဆိုတာဖြစ်နိုင်သလား No sorry သူတို့ရဲ့ပါစင်တဲ့ကိစ္စတွေကိုလာရှင်းနေကြပြီမရှင်းလို့လည်းမရဘူးထိတိုက်တွေ့ရမယ့်ကိစ္စရှိတယ်သူတို့နောက်ကွယ်မှာမြန်မာနိုင်ငံနဲ့ပတ်သက်ပြီးဘာသာချုပ်တွေသူတို့ကြိတ်ပြီးချုပ်ထားကြတယ်သူတို့အတိဆုံးပဲเนาะဒါပေမဲ့သူတို့ခွန်ဆန်လို့ဘက်ကနေပြန်มาတုံ့လုသွားတဲ့ကိစ္စတွေရှိပါတယ်အဲ့ဒီတုံ့လုသွားတဲ့ကိစ္စဘယ်ကိစ္စတွေဘယ်ကိစ္စတွေလဲဆိုတာပြောမရင်တော့ရှေးဝါးမှာဆိုလို့တိတ်တော့မပြောချင်တော့เนาะအဲ့ဒါတော့ဘာပေါ့တော့ဘာလိုက်တော့เนาะတော်ပါလိုက်အော်ဒီအချမ်းမစစ်ကောင်စီတွေဒီမြန်မာနိုင်ငံမှာဘာလာလုပ်တာဘာဖြစ်နေပြီလဲကမ္ဘာနိုင်ငံကြီးပိုက်ကွန်ထဲမှာသူတို့ကမိနေပြီဒါစစ်သားလေးတွေကလည်း
တိုက်ပွဲတိုင်းတိုက်တိုင်းဆုံးမှာပဲကြဆုံးမှာပဲအတင်းအတမောက်စစ်ဒီစစ်သားလေးတို့အတင်းအတမောက်စစ်တက်တယ်သွားစစ်တက်တယ်သွားဒါရှေ့တုန်းသွားရှေ့တုန်းကအတင်းကိုစောင့်ကံပြီးလွတ်နေကြတယ်ဒီစစ်သားလေးတွေအချမ်းမစစ်ကောင်စီရဲ့အောက်ကဘာမှစာမတက်ပေးမတက်အတွေးကောင်မရှိတဲ့ကောင်တွေအကုန်တိတ်မှာအခုလည်းတိတ်နေကြတယ်အတင်းဆွလွတ်တာအတင်းဆွလွတ်တာမတိုင်မြောက်သွားအေးစစ်သားလေးတွေကိုမင်းတို့ထုတ်ပြီးမတိုက်နဲ့တော့မင်းအောင်လိုက်မင်းရဲ့သားတွေတမီးတွေကိုစစ်တိုက်ခိုင်းနေကွမင်းရဲ့သားတွေတမီးတွေကိုစစ်တိုက်ခိုင်းစစ်သားလေးတွေကိုစစ်မတိုက်ခိုင်းနေတော့မြေပြင်မလွတ်မနေနဲ့တော့မင်းတို့အာဏာယူတဲ့ဗိုလ်ချုပ်တဲ့သားတမီးတွေအားလုံးကိုလက်နက်ပေးပြီးရှေ့တောင်လွတ်လိုက်ကြတော့နော်လွတ်လိုက်ကြတော့မင်းတို့ရဲ့ဗိုလ်ချုပ်သားတမီးတွေမင်းတို့ရဲ့သားတမီးတွေကိုလက်နက်ကလက်နက်ပေးပြီးတော့မှရှိတော့လွတ်လိုက်ရှိတော့လွတ်လိုက်ဟုတ်ပြီလားမင်းတို့မင်းအောင်လိုက်မင်းမတေးရဘူးဆိုတဲ့အတိုင်းမင်းတို့မတေးရဘူးဆိုတဲ့အတိုင်းစစ်သားလေးတွေကိုမင်းတို့ဆွတ်လွတ်နေတယ်ဒီစစ်သားလေးတွေကအချိန်တန်လာလို့ရှိရင်မင်းတို့တတ်ဖို့အတွက်မွေးထားတဲ့ကလေးတွေလို့ဖြစ်သွားပြီမင်းတို့မတေးဘူးသူတို့တေးစီတယ်တရက်တရက်စစ်သားအယောက်150တေးသွားတာမင်းတို့တာမမထား PDF ကတော့သွားမပြောနဲ့ဘင်းမှာကိုမျိုးကိုရွာကိုဒေတာလာပြီးတော့စော်ကားလို့ကတော့တကင်လို့မှာပဲကိုအိမ်ပေါ်တက်ပြီးတော့လာစော်ကားလို့ရှိရင်တော့အဲ့ကောင်ထိုင်ကြည့်နေမှာပေါ့အကုန်လုံးကဝိုင်းပြီးတော့မှရှိတဲ့များအိုးတွေခွက်တွေစလောင်းနေနေအကုန်ဝိုင်းအောင်ပြီးတော့မှနောက်ကျဝိုင်းပြေးကြမှာဒါဒီတဘာဝကိုအိမ်ကိုတက်လာပြီးစော်ကားတဲ့ကောင်မှန်တယ်များအကုန်လုံးရှိနေတဲ့အိုးတွေရောခွက်တွေရောအကုန်လုံးစလောင်းပုံးနေအောင်အကုန်ဝိုင်းပြီးတော့တောင်းချမ်းပြီးတော့မှအကုန်ဘင်းလို့မှာအဲ့ဒါအဲ့ဒီအိမ်ရဲ့တဘာဝPDF တွေဒီအဲ့ဒီဘောပါပါအေးသူတပားအိမ်ပေါ်မှာတက်ပြီးစော်ကားရဲအောင်မြောက်ပင့်ထိုးကော်ပြီးတော့မှလွတ်လိုက်တဲ့မင်းတို့အကြမ်းမဲ့စစ်ကောင်စီကြီးလှုပ်လိုက်တဲ့လွတ်လိုက်တဲ့စစ်သားလေးတွေကတော့ထိမှာပဲနာမှာပဲဟုတ်ပြီလားချက်ဆုံးကြမှာပဲအဲ့တော့အခုနောက်ပိုင်းမှာ live တွေလွှင့်လို့ရှိရင်တို့အကြမ်းမဲ့စစ်ကောင်စီတွေဘက်ကလူတွေတိတ်ပြီး comment ဝင်မပေးရဲကြတော့ဘာကြောင့်လဲဆိုတော့တို့အရန်တွေ့ပြီးသွားပြီသူဝင်နေပြီတို့တော်တော်ကိုတေဝေးတာထူပူွားတာပေါ့ဖာမင်းအောင်လိုက်ရဲ့ဆုံးဖြတ်ချက်ကြီးကမှားနေတယ်ဆိုတာအချိန်ကာလတော့ပေါ့အချိန်ကာလအချိန်ကာလစကားပြောလာတယ်လေမင်းအောင်လိုက်ရဲ့ဆုံးဖြတ်ချက်မှားယူမှုတွေကအခုဆိုလို့ရှင်တို့အချင်းချင်းကြားရတဲ့မှာအပြည့်အပြည့်တွေးထွက်ကုန်ပြည်သူကတော့လွတ်သွားပြီပြည်သူကကဘာအင်တာနက်အပီပီဆိုင်ရာဥပဒေလမ်းကြောင်းတွေကိုရှောက်နေရှောက်လန်းတက်သွားပြီအပီပီဆိုင်ရာဥပဒေဆိုတာပြည်သူကသဘောတွေပေါက်နေပြီအပီပီဆိုင်ရာဥပဒေအပီပီဆိုင်ရာစံဥပဒေရဲ့စံနှုန်းအပီပီဆိုင်ရာဥပဒေနဲ့ပတ်သက်တဲ့သဘောတရားကဲဒါလေးတွေကပြည်သူလူထုကသဘောပေါက်သွားပြီးတော့မှအပီပီဆိုင်ရာဥပဒေလမ်းကြောင်းပေါ်မှာရှောက်သွားနိုင်နေပြီတစ်ကမ္ဘာလုံးဆိုင်ရာတရားစင်ရေးကိုပြည်သူလူထုကစကားပြောနေပြီဟိုသူတို့မှအတွင်းထဲမှာရှုပ်နေပြီအတွင်းထဲမှာသူတို့အချင်းချင်းပြန်လဲပြီးတော့မှပြင်းပြီးတိုက်လို့မဲ့ပွဲဖြစ်လာပြီတဖြည်းဖြည်းနဲ့เนาะဟုတ်ပြီလားအဲ့တော့ဒါတွေအားလုံးကဆိုလို့ရှိရင်တော့ဒီနေ့နဲ့ပတ်သက်တဲ့ထူးခြားမှုတွေကိုအကြဆုံးများလာတဲ့အကြမ်းမစစ်ကောင်စီဘက်ကလူတွေနဲ့ကမ္ဘာနိုင်ငံကြီးပိုက်ကွန်ထဲမှာမိထားတဲ့အကြမ်းမစစ်ကောင်စီများအကြောင်းပြောသွားတာဖြစ်ပါတယ်เนาะဒါပဲဒါအခုဒီနေ့ပြောလိုက်မဲ့တဲ့ကဒါပဲကျန်တဲ့ဟာတွေအာယုံစိုက်မနေနဲ့ကျန်တဲ့ဟာတွေဒီဒီအကြမ်းမဲ့စစ်ကောင်စီဒီဘက်ကနေထုတ်ပြန်ထားတဲ့ဟာတွေတော်တော်များများဂျင်းနေများတယ်။အဲ့ဒီဂျင်းတွေကိုစားမိလို့ရှိရင်တော့သတင်းတွေကဘာတွေဖြစ်ကုန်မလဲဆိုလို့ရှိရင်အုံနောက်ထဲမှာထော့ပေါက်တီးပိတ်သွားနိုင်မယ်။ကမ္ဘာအဆင့်နဲ့ပဲတစ်ချက်ပဲကြည့်လိုက်။ဒီကောင်တွေဘလို့မှလှုပ်လို့မရဘူး။တော့မတီးတဲ့သူတွေစာမဖတ်တဲ့သူတွေတော်တော်များများတို့ဂျင်းထဲလို့တော့ရမယ်။ဒါပေမဲ့ဒေါစီပက်စီနန့်စီနဲ့လိုက်ထားတဲ့သူတွေကိုတို့တွေဒီဂျင်းထဲလို့မရပါဘူးနော်။